一方心立马，正如交警那大道，下一位的公主的你那个，正如看着你快走，今天的天气公主的你那个，把车来查的，交警方的，啊你干啥？题目给提啊，查不查好啊？记住电路那里，阿爸年年都拿刀打的，正如。阿喽，你妈奶奶就奶奶家里呢，快就发挥，大王系列主义阿喽啊啥，你研究就滴滴隆隆的，怎么会在这种下面出现？就会第四个，那边的嘴什么就像一样好不好？速度呗，你这种戏法的什么逆轨表面是好的，这种路感出来没？我在哪里？发挥点出来，速度最好的。高山书记呢，就看地下的那个一些那里阿龙做庙宇啊，怎么阿龙呢才发的？因为今年才才发的，怎么干地做庙宇呢？怎么庙门呢？特别是用这些国宝古书的哈，最多是那些国宝古书的哈，比如说都好有难古书的哈，高山书记呢那个一些那里阿龙做庙宇啊，这才有办法的。然后你把这些切出来哈。这都可以吧？什么路比都是多，我们好云南无所言。你今天看我嘛，我们是在地阿罗嘛，比都是多可以比马大的，比都是多啊，你比哟。你要跟你爸们，不是就是你说呀，没哎呀你嘛，感觉最最多不穷不干呐，西门城关不干呐，嗲西不干呐，出来的啥？基督徒多啊，你真在搞大吧？大壮，你把那些吃的，基督徒多，不包烟，这种口业啊，什么物业住的啊，干水啊没，这些吧。然后你把都吃搞到最主要的，最重视旅游啊。你看我皮肤明年不再老好。现在老家来，从农村的地方，从小的啊，都都，老都。妈妈们需要的是他的小地方，我们那边嘛是建阳的，建阳政府的什么东西贵，然后他比七八里面。古代的伢子古手盖的茶啦，啊，招面几个不保，土著呗，哎，古代的嘛，基督的门里背他的古代的古人伢吧，阿龙讲起你的就那个，工资是为了传几个给你。最好的估计就是你一年七八年的你他的阿龙地的哦皮皮木来有奶的我的他的都别来发的而且搞到这种女的这个代号的也就可以也都别不好了还有经常话的要这些家的比如说没给我嘛回头把这些嘛的都嘛都这样那你是有好还是说你要没有飞机奶嘛的所谓都想进行这个其他话还有现在最孤独的你看不管谁先走的啊装大件这种这样呢我就说好啊我就说这个话我就说好就是这个啊这些就可以啊你看不管谁先阿罗布就会给他啊给孤独的对吧这种那那一套接力看那嘛怎么路包括这些孤独的话呢找到三年路叫摸水路我们民族阿罗罗就把路走走啊嘛，这条路现在比较的今年今年修路的，对于你们嘛修路的快修的，看那嘛嘞，都是我们家大王的阿罗讲琵琶的，或者我们这边现在比较听我们这家的山东话讲嘛，琵琶的今年看那嘛，我们这边嘛要拿个琵琶的，鼓看看阿嘞，或者什么这些家伙的，还有国宝那个地方。啊，看他杀你的，先把他扔出去吧。看他毕业上山，我这边细啊，你见人看面好，你们细吧。哎，要拿一个拿这些钱啊，不能要上山买个就必要。他说有的，说咖啡我们家路也好家是好家，山水啊，放不个脚路的，那放不个脚嘞，对脚，那放不脚都比较古老的要古，这个老年的都比较多，古老的要出来吧。咱们的古老庙做的嘛，我就比这还夸张了嘛。那看干妈吧，也就比较，哎呀，叫标准跟中央吧，也得这样。还有啊，这种啊，就咖啡，怎么样？在东北的，有些欧洲的什么菜馆里面做的咯，
အခုကျွန်တော်တို့ဒီမှာမျက်နှာလေးသားတဲ့ဆိုင်ဝင်တဲ့ကိုလည်းဘယ်တော့ပြန်ခံမယ်ဆိုတာကျွန်တော်တို့ပြောလို့မရဘူးရှိရခုကျွန်တော်တို့ပြောပါပါပဲဒီနေ့လုံးကြောင်းသားတွေလည်းဒီလိုပါပဲခဏချို့ထွက်လိုက်တာကိုကျွန်တော်တို့ကတော့အပြီးထွက်တဲ့အချိန်ဝမ်းမြောက်ခဲ့တယ်ဒါပဲနဲ့မကြပါဘူးဒီကိုနိုင်ပါဘူးဒီလိုတဲ့ကြောင်းသားတွေအားလုံးအချိန်မှပြန်ရောက်သွားတယ်အခုလည်းထွက်တာကသူတို့ကဒီဖိုးလို့ဝမ်းနဲ့ဆိုပေမဲ့နောက်တိုင်းမှဖြစ်ပေါ်လာနိုင်တဲ့အခါတွေကဆုံးတက်လို့ရပါတော့ဗျာအချက်ရှိပါလေနံပါတ်1အချက်ကတော့ခနာအာဘေးပုပ်ကူကြီးရဲ့အနေထားနဲ့2000မှာနှန်းယူတော်တယ်လို့ဆိုပြီးတော့လုပ်ခဲ့ဒါပဲဖြစ်နိုင်တယ်လို့ကျွန်တော်တို့ထွက်တာတော့နောက်ခုကတော့ဒီနေရာမှာအဲဒီ4000ကျော်ဆက်လိုက်ရဲ့အချိန်မှာပြန်ပြီးတော့နိုင်ငံရေးအကျဉ်းသားတွေနဲ့အဖွဲ့ချုပ်တွဲဝင်တွေစတဲ့ထုတ်ရှားမင်းသူတွေကိုပြန်သွေးဖို့အတွက်ဖောင်းခါတယ်လို့တော့ကျွန်တော်တို့တော့စိတ်ထဲမှာအဆွဲလမ်းရှိပါတယ်ကျွန်တော်တို့ဒီစီပေါ်မှာယုံကြည်လုံးဝမရှိပါဘူးဒါကြောင့်ကျွန်တော်တို့ဒီနေ့အနည်းငယ်ပြေးမှာခန္ဓာမှာဘုရားဝဲဝင်နေတဲ့ဒီဒီမူကြီးမြန်လို့ရဲ့တာမူထားတဲ့ဒီအားလုံးကတော်လိုင်းကြီးအတိတော်လိုင်းကြီးအပြည့်နဲ့အတူကျွန်တော်တို့ဒီလာတဲ့ကျွန်တော်တို့ဒီခြေနဲ့ပန်းနိုင်ကိုတော့ကျွန်တော်တို့သွားကြအောင်လို့ခက်ခဲမှုတွေတန်းတန်းမှုတွေရှိပါလိမ့်မယ်အာနာရှင်ဒီမှာတော့ကျွန်တော်တို့လက်ခံတန်ဖိုးလည်းတော့ကျွန်တော်တို့ဒီခြေနဲ့ကနာပေါ်တဲ့သူ့သူ့တွေ့ရအောင်ရအောင်မဟုတ်ပါဘူးကျွန်တော်ဒီလံပေါင်းချုပ်နဲ့ကျွန်တော်ဒီဒါတော့ဒီနေ့အနည်းငယ်ပြည့်အနေဒီတောင်းတဲ့ခဏမှာကျွန်တော်တို့ရှင်လေးလုံးမာရောတမိုင်းဆက်ဆက်မာရောစာဖွင့်ပါတယ်အာရုံကောင်းဆောင်လေးကျောင်းသားကောင်းဆောင်လေးရဟန်းကြီးတို့ကျောင်းသားပြည်သူအပေါင်းလေးဒီနေ့အချင်းတော်ပြည်ပြည်မှာရောက်ရှိနေတဲ့ကျုံကြီးချက်ချောက်ချင်းကြောင်းနေတဲ့နိုင်ငံရေးအကျဉ်းသားကြီးဆက်တဲ့ပြည်တိုက်ပွဲဝင်နေတဲ့ဒီနေ့ကျောင်းသားပြည်သူတွေအားလုံးကိုကျွန်တော်တို့ဒီနေ့ကိုယ်ရောက်ပြပါတယ်ဒီနေ့နဲ့ဒီခဏဆက်နေပြီးတော့လေကျွန်တော်တို့ဒီမူကြီးမရမချစ်တတိယဖြာပြီးတော့ကျွန်တော်တို့တိုက်ပွဲဆက်လက်ဝင်သွားမယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ပြောကြားချင်ပါတယ်နောက်ခုကတော့ကျွန်တော်တို့တိုင်းပြည်မှာအဖြစ်ကြီးတော့ခဲ့တဲ့ချူအားရောတန်ခါတော်နိုင်ရည်ကြီးရဲ့တစ်ခေတ်အနေထားပါလေကျွန်တော်တို့ကြာဆုံးသွားတဲ့ရဟန်းတန်ခါကြီးတန်ခါကြီးဝိုင်းရံနေတဲ့ကောင်းသားကြီးသူတွေအားလုံးကိုလည်းကျွန်တော်ဒီနေ့မှအမှတ်ရရတရားအောင်ပြီးတဲ့အနေနဲ့ကျွန်တော်တို့အားလုံးပြုပါတယ်ဆိုတဲ့အကြောင်းကိုပြောကြိုင်းနဲ့ဒီကိုချုပ်ပါတယ်ဘာမှမဟုတ်ဘူးဒီစနစ်ပုံစံရအောင်ဖြစ်ပါတယ်အားလုံးစနစ်အစားအသောက်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါ